Hello. Tonight I will speak in English, then in Burmese. What I want to talk about is the drone attack. Drone attack of the Myanmar's capital's Naypyidaw by the anti-Janda forces. So firstly, I will talk in English because of your international media. You only know that the opposition's shadow government or NUGs are organizing such attack, so that they probably declared that they can manage to attack the very formidable Myanmar's Air Force base in Naypyidaw. But actually, the NUG did not do anything. Those attacks were carried out by our local people defense forces. So now, this is why I would like to know the truth. International media need to know the truth. So the firstly I talk about that this is the news here. So this is writer. So opponents of the army rules in Myanmar said on Thursday that they carry out the drone attack on the two military targets in its capital Naypyidaw. Attacks which is confirmed would be a major blow to the image of the Janda struggling to the power. So Rauta could not independently confirm whether the information and the military government could not be immediately reached. This is the news here. So across the there's NUG. They use the dozens of the drone to attack the Myanmar's Air Force bases, and they declared that some are the casualties among the soldiers of the military Janda, as well as the sons' buildings were damaged. This is the NUG that talk about. But actually, those attacks were not carried out by the leadership of the NUG. The local people defense forces, they are the mainly technical efficient use they constructed a drone. So they purchase a drone by selling off their own properties. They sell their personal assets, and then they raise the money and they construct the drone. So that they got the drone components as well as the technology by the internet media or somewhere, and then they construct the drone. They construct the drone and they carry out the attack. After that, the mission were publicized, and so it spread to the international. So in this case, after the drone attack has been completed, then some national unity governments and Ministry of Defense, they declared that they arranged a such attack. They lead a such attack. So that they spread their media to spread the death news to the international media. The reason is they are powerful. They are powerful. They can fight the military very efficiently. They can attack the military's airbase of the military Janda, but accurately the enemy didn't do anything. Many times, our local people defense force, they carry out the mission themselves. They carry out the mission. So after the mission has been completed, many events, the military NUG's Ministry of Defense, they declared they are doing such mission. Many times it happened. Very worst thing is many underground movement in Yangon and Mandalay. The UGs are carrying out the mission. The NUG coordinator, they told that those are UG members. You will only be paid after you complete the mission. They are
they ever talk to the UG people. UGs are members. So that the members of the UG underground movement, they acquire the weapon themselves with their own money and they carry out the mission. After mission has been completed and successful, those are coordinators who are the member of the NUG. These are ever declared. They successfully carry out the such mission. In many cases, those UG people, they did not get the payment from those NUG people. Instead, to the very worst, those are NUG people. They call them their Pakapa. The Pakapa give the list of those UG members to the military junta. So many UG members has been arrested. In Yangon, Mandalay, many UG members have been arrested. In Mandalay, many UG members have been killed. In their interrogation center. In Yangon, also the same problem. Wherever our youth are carry out the mission, they have to carry out the mission by themselves. They have to buy the weapon, they have to buy the plan. They carry out the mission. They carry out the mission by attacking some of the military bases and some of the military personnel. But after the mission has been completed, those are NUG Pakapa. They ever declared that they manage the mission. Their reason is they can show to the people, here you see, we can successfully carry out the mission. Therefore, the people should donate to NUG. People should donate to the Pakapa. But real problem is different. Those are Pakapa people. They got the list for the UG member, and they also got all the action they know. So they refuse to pay the money. As in the very worst case, they report that those are UG member list to the authority, military junta. This is why the military UG member were killed. Some of the whole crew are disappeared. This is a UG member. Those UG member cannot speak, cannot publicly speak out. Very danger in Burma. So even in Burmese language, they cannot speak out. So the international media didn't know what really happening in Burma. What happened to our underground movement, what happened to our peace opposition forces. They know only about the NUG. They thought that the NUG carry out the resistance action, resistance activity, resistance fighting. But really, these are those NUG people. They didn't do anything. They got some donation from the public, and those monies were waste for their own benefit. They deposited money into their own account. They established their own business. They bring the money of their own relatives to the third country, especially to the United States. This is why our revolution has been longer than what we expected. We thought that our revolution might have been completed in a short time, but all the money people donation were wasted by those so-called shadow government or the NUG. This is a story why happening in Burma. Now that those are military drone attack is also part of their propaganda. You know that the NUG declared, Ministry of Defense declared that they carry out the mission, but really they didn't do anything. Those people who really construct a drone and attack the military bases are not the MUG people, not the MUG forces. They are the local people defense forces. They are the youth are very ambitious in the technological matter, so that they construct a drone and they carry out the attack. After mission has been completed, the NUG declared they have done such mission. The reason is, United States of America is now
decided to provide the support to the at this armed organization. So the KIA, KNU, Chin, KNE, those forces will get the money from the USA. So the money is around the 120 billion US dollar. So NUG know about this, but there is no plan of the United States government to support the NUG because the United States government didn't trust the NUG people because those people are lying too much. They didn't do any federal democracy. They didn't do any reconciliation with the among the national people. They try to build their own power. They try to get their own government position by in a shortcut way, by cheating the other people's effort. This is why the problem with Burma. So that those NUG people, they know that the United States will not support them with the money, so that they want to show they are powerful. This is why they steal the mission of the other people, and then that they show that they have done a such mission. So the international media should investigate what's happening on the battleground in Burma. So they should discuss with the local people defense forces and also the other organization who is really fighting against the Myanmar military agenda, who is just taking the benefit by showing off the other people's attacks. So this is why the international media should know who is really fighting against the General Min Aung Hlaing and Myanmar military. Which forces are really doing for the federal democracy in Burma, you should know about. You know that in many cases, many Burmese opposition forces, they are all the time they talk about the Myanmar military agenda, no go, no democracy, people are depressed. They only talk about, but no one talk about the wrongdoing of the such so-called politicians. Those politicians, they create the problem. They are also part of the problem. This is why to get this real federal democracy in Burma, so we need to international people, international government should really support the other organization as well as the people defense forces who are really taking part in fighting against the Myanmar military. This is my tonight I talk about the such information because though drone attack were not organized and not directed by the National Unity Government Ministry of Defense, those attacks were really carried out by the local people. They buy the equipment, then they construct the equipment and they carry out the attack. And after the mission has been completed, the NUG Ministry of Defense, they declare they have done the mission. ဒီညကျွန်တော်ပြောတာတော့အင်္ဂလိပ်လိုကျွန်တော်တမင်ပြောတာဗျ။ဘာကြောင့်လဲဆိုတော့ဗမာပြည်မှာတကယ်မြေပြင်မှာရှိတဲ့ကလေးတွေနော်။မြေပြင်မှာရှိတဲ့လူငယ်တွေကသူတို့ကမပြောနိုင်ရကြဘူး။သူပြောနိုင်တဲ့အခြေအနေလည်းမရှိဘူး။ဗမာလိုတော့မှမပြောရအင်္ဂလိပ်လိုဆိုတော့ဝေလာဝေးသူတို့ဘာလုပ်နေလဲဆိုတာလည်းကဘာသိဘူး။သူတို့သိနေတာပါလေ NUG ဒီစင်မအောင်ဒါတွေပဲသိရီမွန်ဒါတွေပဲသူမြင်နေတာ။ကြောင့်မို့ကျွန်တော်တမင်အင်္ဂလိပ်လိုပြောတာနော်ကျွန်တော်ဘိုးသိပေါက်ပြီးတော့ပြောနေတာမဟုတ်ဘူးဒါတကဘာနားလေအောင်ကျွန်တော်ပြောတာဘာကြောင့်ဘာလိုပဲပြောရင်တော့နိုင်ငံခြားလာနားမလည်ဘူးလေဟုတ်လားအဲ့တော့ဒါကြောင့်မို့ကျွန်တော်ပြောတာအဲ့တော့ပြောတဲ့အရေးအချက်ကတော့အသေးကပါလို့ကျွန်တော်တို့ကဖြာဝင်ခင်းခံနေရတဲ့ပြဿနာရှိနေတာနော်ဖြာခင်းခံနေရတယ်ဒီခင်ဗျားတို့သိတဲ့အတိုင်းပဲလေဒီနေပြည်တော်မှာဒီလေဒါစကားနေအေလာလေးစကားနေဘုံကျဲတယ် drone နဲ့တိုက်တယ်ဒါ NUG ကနေပြီးတော့ရီမွန်ကနေပြီးတော့ကျင်ညာဝါတယ်ဗျာသူတို့လောက်တာဆိုပြီးတော့တကယ်ရီမွန်တိုးလောက်တာမဟုတ်ဘူးနော်ဒါကျွန်တော်ဗီဒီယိုဒီမှာရှိတဲ့ file ကိုကြည့်မယ်စာဆိုင်ပြောတာက Ministry of Defense တဲ့ National Unity Government တဲ့ကနဦးသတင်းထုတ်ပြန်ချက်တဲ့နေပြည်တော်စီယုံချုံနေအေလာလေတပ်ကို drone များဖြင့်တိုက်ခိုက်တယ်2024ဧပြီလ4ရက်တဲ့အာဏာသိမ်းအကြမ်းဖက်စစ်ကောင်စီစီယုံချုပ်ကကကြီးတီရှိနေရ
နေပြည်တော်နဲ့အေလာဒေတာစကားများကိုဒရုန်းများနဲ့တပြိုင်နက်တိုက်ခိုက်ခဲ့ရာထိခိုက်မှုများရှိကြောင်းကနဦးသတင်းရရှိသည်တဲ့အဆိုပါတိုက်ခိုက်မှုပြည်သူ့ကာကွယ်ရေးတပ်မတော် PDF အထူးတပ်ဖွဲ့များနဲ့ရှာထူးဝေါ်ဤပညာတပ်ဖွဲ့ကလောက်ဒရုန်းတပ်ခွဲကစီယုံချုပ်ကို၎င်းပြည်သူ့ကာကွယ်ရေးတပ်မတော် PDF အထူးတပ်ဖွဲ့များနဲ့ရှာထူးဝေါ်ဤပညာတပ်ဖွဲ့ Lethal Prot တပ်ခွဲကအေလာဒေတာကိုတိုက်ခိုက်သည်တဲ့ပြည်သူ့ကာကွယ်ရေးတပ်မတော် PDF စီယုံချုပ်အမျိုးသားကာကွယ်ရေးဝန်ကြီးဌာနအမျိုးသားညီညွတ်ရေးဆိုရတယ်ဒါသူတို့ရဲ့သူတို့လုတ်တဲ့ဟာတွေနော်သူတို့ဖြာခင်းတဲ့သတင်းတွေနော်ဖြာခင်းတဲ့သတင်းတွေအဲ့တော့ဒီဖြာခင်းတဲ့သတင်းတွေကိုမှနော်ကျွန်တော်တို့ကဘယ်လိုလဲဆိုတော့ဒီလူငယ်တွေတူထင်တာတော့ချီးကျူးပါတယ်ဗော electronic ကိရိယာတွေနော်ရရှိဖို့လိုတယ်ဒါပေမဲ့အဲ့လိုလုပ်တဲ့ကိရိယာတွေကတော့တကယ်တော့ထိထိရောက်ရောက်ဖြစ်ဖို့တော့လွယ်မှာမဟုတ်ဘူးဘာကြောင့်လဲဆိုတော့တူရကီလုတ်တဲ့စစ်တုံး drone နဲ့ကလေးတွေလုတ်တဲ့ drone ကဘယ်လိုကွာလဲဆိုတာကျွန်တော်ဖော်ပြထားတာနော်အဲ့တော့ဒါတော့သူကတော့ဒီလိုဒီ Google Map တွေပါရကြည့်ပြီးတော့မှဂါကြီးလေအထင်ကြီးအောင်ဗောလေအေလာဒီစကန်တွေပါတွေဒါပြထားတော့ဒါ NUG ဒါဒီပုံကခင်ဗျာ Google Map ကလည်းယူလို့ရတယ်ဗျာနော် Google Map ယူပြီးသူတို့တစ်စိတ်တက်လဲရတာပဲတကယ်ပဲ drone နဲ့တိုက်တဲ့ပုံစံမျိုးတကယ်ဒါ Google Map ကယူထားတာနော်အဲ့လိုယူထားတာတွေလို့လုပ်တာအဲ့ဒီမှာဟိုဟာမကလည်းဝင်ပြီးတော့ဖြာခင်းတယ်ဗျအချိန်တွေအများကြီးမျိုးသိခဲ့ရတဲ့ကိစ္စလည်းမနေ့ကနေပြီးတော့ drone တိုက်ခိုက်ခံရမှုနဲ့ကိစ္စနဲ့ပတ်သက်ပြီးဝန်ကြီးဌာနတရားဝင်ကြေညာထားတဲ့အတွက်အနှဲငယ်တော့ပြောခွင့်ရရှိပြီဖြစ်ပါတယ်မနေ့ကနေပြီးတော့ Kamikaze Drone များနဲ့တိုက်ခိုက်မှုမှာတစ်စိတ်တစ်ပိုင်းက Project Dragonfly နဲ့ပတ်သက်ကြောင်းထုတ်ပြန်ခြင်းမှာဝန်ကြီးဌာနထည့်သွင်းကြေညာလာတယ်ဒီကိစ္စရ2022ခုဒီဇင်ဘာလကလေးကကျမတို့မျှော်လင့်ခဲ့ကြတာဖြစ်ပါတယ် Project Dragonfly ကမျှော်လင့်ထားတာတဲ့အစပေါင်းများစွာရရှိအောင်မြင်လာကြောင်းပြည်သူရဲ့မျှော်လင့်ချက်တာဖို့ထင်ထားတဲ့ပိုထမ်းခဲ့ရတယ်ပိုတာဖို့ကြီးခဲ့တယ်တော်လိုင်းအတွက်ကောင်းကျိုးတွေဖြစ်ခဲ့ပြီမဲ့ project စီစဉ်တော့ကျမတို့ရဲ့ဆိုးပြစ်တွေလည်းဖြစ်ခဲ့တယ်တဲ့အရေးကြီးလို့နဲ့စစ်ရေးကိစ္စဖြစ်တဲ့အတွက်ကန့်သတ်ချက်တွေများပြားလို့တဲ့ကိစ္စကြောင့်ထုတ်ပြောရမသိတာကိုအခွင့်ကောင်းယူပြီးမတမာသူတွေကသူ့လူကိုယ်ပဲလားအယောင်ဆောင်လူတွေရဲ့အုပ်စုဖွဲ့တိုက်ခိုက်မှုပေါင်းများစွာရင်ဆိုင်ရတယ်တဲ့ဒါပေမဲ့ကျမတို့ကစိတ်ခံကြတဲ့ထိန်းသိမ်းတာမဲ့ဦးစားပေးတယ်သူတို့တိုထားတာဗျာနော်သူတို့ဗတ်ထားတဲ့ပတ်စံကိုမှ Project Dragonfly ဆိုပြီး2x2 မီတာဗတ်သွားတယ်အခုကရောင်တော်ပြန်နဲ့ရောလှုပ်ထားတာတကယ်ပဲသူတို့အဲ့လောက်ရတဲ့ဒီငွေနဲ့အသုံးပြုပြီးတော့ပဲ Kamikaze Drone တွေဝယ်ပြီးတိုက်ပါတယ်ဆိုပြီးသူတို့ကမှန်တာလုပ်ပါတယ်ဗောလေကျွန်တော်တို့အုပ်စုတွေကတော့ဒီတပ်ပါတီတော့တက်မဲ့ပြည်သူအစိုးရကိုကတက်ကိုအပုတ်ချနေတယ်ဗောအဲ့ဒါမျိုးရောင်တော်ပြန်နဲ့ရောလွတ်တာတကယ်ကသူတို့ဘာမှလုပ်တာမဟုတ်ဘူးနော်ဘာကြောင့်လုပ်တာလဲသူတို့အထက်မှာပေါ်ပြပြီးတာဗျဘာအရှင်းလဲဆိုတာဒီမှာ Kamikaze Drone လို့ပြောထားတာနော် Kamikaze Drone နဲ့အဲ့ Kamikaze Drone ဒီဟာမှမြင်ရောမြင်ဘူးလားမသိဘူး Kamikaze Drone ကဒီမှာကြီးဒါ Kamikaze Drone Iranian behind the Russia Kamikaze Drone သိတယ်မလား Kamikaze Drone special လို့လိုက် drone တော်ပြီးလို့တကယ်ဒါ drone ကတော်ပြီးလို့အဲ့မှာဘုံအပြည့်ပါတယ်နော်ပေါဝယ်ရပြင်းတာရေးပါတယ်သူ့ထွေးလိုက်တာပြီးတော့မှအဲ့ဒါအောင်မှ electronic နဲ့ control လုပ်တာလုပ်ပြီးတော့မှတာကစ်ကိုတိတိကျကျတဲ့ precisely ကျဲချတာဒါ Kamikaze Drone တေချာကြည့်လေဒါဥနော်ဒါတကယ်သူ international လို့ရဲ့ military grade Kamikaze Drone အခု Ukraine တွေ Russia တွေချနေရတာနော်ဒီလို drone တွေနဲ့ဆော်တာအဇာဘိုင်ဂျန်နဲ့အာမေးနီးယားစစ်ပွဲမှာအာမေးနီးယားတင့်ကားတွေအများကြီးရှိတယ်အဇာဘိုင်ဂျန်လောက်မရှိဘူးအစတော့အဇာဘိုင်ဂျန်ကရှုံးတယ်အာမေးနီးယားနိုင်တာဒါပေမဲ့လို့တူရကီကနေပြီးအဲ့ဒီ drone တွေကိုနော်အဇာဘိုင်ဂျန်ကိုပေးလိုက်တော့အာမေးနီးယားတော်ဖေဆုပ်သွားတယ် drone နဲ့ချတာဒါမှ Kamikaze Drone ကြီးလိုက်တယ်ဒီမှာဒါ Kamikaze Drone မသိတဲ့လူတွေတော့ခင်ဗျားတို့ကဘတ်ချနေတာဗျနော်ဒါ Kamikaze Drone ဒါတကယ် Kamikaze Drone ကအဲ့ဒါတွေနော်ဒီလိုပြန်တာတွေနော်ဒီလိုပြန်တာတွေအမှန်ပောက်ခွဲရပြင်းတာဒီမှာရှိတဲ့ drone ကဒီလို drone တွေရနော်ဒီမှာရှိကလေးတွေလုံးရဲ့ဒီလို drone ဒါ Kamikaze Drone မှမဟုတ်လားခင်ဗျာကြည့်လိုက်ဒီလိုဓာလေးနဲ့လုပ်ထားတာဒါ Kamikaze Drone မဟုတ်ဘူးတက်မဲ့ကလိန်နာကိုပြောနေတာလိန်နာဝင်ပြီးလိန်နာအဲ့တော့ဒီလိန်နာနဲ့ပတ်သက်လို့ကနော်အမှန်တရားလည်းပေါ်လာတယ်ဗျနော်ဒီ drone တွေကိုထောင်ချီချရင်လည်းအလကားပဲတဲ့နော်တကယ်အလကားပဲတဲ့နော်ဒါတွေကဒီ Kamikaze Drone ကိုဒီမှာရေးထားတဲ့နော်ဆောင်းပါတစ်ခုဖတ်ပြမယ်မနေ့ကသုံးသွားတာတဲ့ Kamikaze Drone မဟုတ်ပါတဲ့ Fixed Wing Drone စာ RC တိုက်ပါတဲ့ Pixhawk Flight Controller ဘုတ်ပေါ်အခြေခံပြုပြီးတော့တိဆောက်ထားတယ်တဲ့ short range ပြန်သားမယ်ဆိုရင်တဲ့9200 mAh lithium-ion polymer RC battery တစ်လုံးဆိုလုံလောက်တယ်round range ဆိုတာနှလုံးသုံးရပါမယ်တဲ့လို့မဟုတ်10,000 mAh lithium-ion polymer RC battery သုံးပါမယ်
fish wing မလို့လောက်က1 to 1.5 kg တာတဲနိုင်မယ်လောင်းရင်းပြန်သားမယ်ဆိုတော့လုတ်ထလျှော့ရမယ် TNT ပမာဏကိုလျှော့ရမယ်ဒါကြောင့် damage နည်းတယ်တဲ့ drop ဘုံချိတ်မယ်ဆိုတော့တစ်လုံးပဲချိတ်နိုင်တယ်တဲ့ဒါတွေက jammer နဲ့ drone slayer ကိုမကြော်ဖြတ်နိုင်ဘူးတဲ့ကြောင့်မလို့ဒီတော်တော်များပြုတ်ကြတာဟို jammer နဲ့တွေ့သွားလို့ဒါကြောင့် viewer ကုန်းတဲ့မြို့အနီး scan တွေမှာအသုံးမဝင်ပါတဲ့ drone ပျက်စီးမှုဆုံးရှုံးတာပဲအဖတ်တင်ပါတယ်တဲ့တန်မိုးတော့330နဲ့50ကြာရှိတယ် Dragonfly နဲ့ရောကြည့်ပြီးချော်လဲရောထိုင်လုံနေတာဟိုတဲ့အမှန်သိအောင်ဖော်ပြရတာပါတဲ့လူတို့ကိုလိန်ညာလှဲ့ကြကြီးခွက်ကောက်တာတွေတော်သိမ့်ပါပြီတဲ့1000မျောကိုပြီးတော့100လောက်အဆုံးခံပြတာကိုမလုပ်တဲ့လို့ပါတဲ့သဘောကတော့ဗျာသူတို့ကနေပြီးတော့ဒီအမေရိကန်ကနေ EAO တွေကိုပတ်စံပေးနေပြီဆိုတော့ငါတို့ကပါဝါရှိတယ်ပေါ့ငါတို့ drone လုံးနေဆိုပြီး mission ခိုးတာနော်တကယ်လုတ်တဲ့ drone ကအဲ့လို drone မျိုးဒီလိုရှိတဲ့ lithium-ion လို့ drone တရားကြည့်လိုက်တာဒါ military grade drone ကဒါ Kamikaze ဆိုတာဒါတကယ်တော့ဘုံက precise ပြီးကျဲလို့ရတယ်ဒါကခင်ဗျာဘာမှ control ရှိတာမဟုတ်ဘူးလွတ်လိုက်ရင်တော့ပြန်သွားမယ်လေဟုတ်လားပြန်သွားမှာပဲမှန်ရင်တဲ့နေရာသွားမှန်မှာပဲလေဟုတ်လားဒါကတော့တေးကြ precisely နော်ခုနပြောတဲ့ပြန်သွားပြီးတော့မှတေးကြ target ကိုမှနော်ဒီပေါက်ဝဲမှုအပြစ်နဲ့ချတာဒါကခင်ဗျာဒါလွတ်လိုက်ရင်တော့ခင်ဗျာဒီ mortar တတ်တာဗျာ drone မှာ mortar တတ်ထားတယ်လေလည်းပြိုင်တော့ပြန်သွားမှာပဲဥတီချက် target ကိုသွားမှာပဲဒါပေမဲ့မှန်တော့မသိဘူးနော်ပြုတ်ကြသွားပါပဲပြုတ်ရင်လည်းပြုတ်ကြမှန်ရင်လည်းမှန်မယ်မကောင်းသူတွေကောင်းသူတွေဖြစ်မှာပဲလေဒါကဒီ drone မျိုးဒါတော့ပဲတို့ကျွန်တော်တို့လုံနိုင်တာနော်ဒီကလေးတွေလုံတာအဲ့ဒါပဲဒါတော့မှဒီ drone ကိုသူတို့နော်ဒီအကုန်ချခံပြီးတော့ကိုယ့်ပတ်စံနဲ့ကိုပြီးလုံရတာတို့လုံပြီးတော့မှသူတို့ကဝင်ပြီးတော့နော်ဝင်ပြီးဖြာခင်းတာဗျာနော်အဲ့လိုဖြာခင်းတဲ့ကိစ္စတွေဖြစ်နေတာအဲ့တော့ပြဿနာကပါတယ် drone တွေတကယ်တမ်းလုံတာဒီကသူတို့ဒီ drone တွေဝယ်လုံတယ်လုံတဲ့ drone ကိုမှဝင်ပြီးတော့သူတို့ကဂျားဖြာခင်းခံရတယ်နော်ပြဿနာအဲ့ဒါရှိနေတယ်ဒါကြောင့်မို့ကျွန်တော်တို့ကိစ္စတွေမှာဒီ drone ကိစ္စတွေမှာနော်တကယ်လုတ်တဲ့လူတွေကိုဘလို့မှလုံးလို့မရအောင်နော်ဒီလိုဖြာခင်းခံရတာမျိုးတွေဒါမျိုးတွေကျွန်တော်တို့ကြုံရတာဒီဟာမှဝင်ပြီးတော့ဖြာဝင်ခင်းနေတယ်နော်အဲ့တော့ဒါနဲ့ပတ်သက်လို့ကဒီမှာဟိုဘက်ကလောင်နောက်နေအစုပ်ပလုတ်တွေကိုများကာမီကာစီတဲ့ဒါကစကားဘက်ကပြောတာနော်စကားဘက်ကသူတို့ကြီးညာတဲ့ခါမှာလည်းအဲ့ဒီဟာတွေကိုလေဒါအစုပ်ပလုတ်တွေကိုကာမီကာစီလို့ပြောတယ်တဲ့နော်အဲ့ဒါမျိုးတွေနော်သူတို့ကနေပြီးပြောတာဒီကာမီကာစီအစုပ်ပလုတ်တွေဒါပေမဲ့ကိုယ့်ဘက်ကလုံးရတာတွေကဒါဟိုမှခိုးရကိုနော်ငွေကိုဒါရဲသူဟိုမှာမီဒီယာမှာပြောရတယ်မီဒီယာကတော့ဒီမြောက်ဒီဆိုတော့ကြောက်လည်းဒါကြည့်ကြမှာမဟုတ်ဘူးအဲ့တော့ကျွန်တော်မပြောပြတော့ဘူးဒါပေမဲ့ပြသွားတဲ့သဘောပြောတာနော်သူတို့ဘက်ကလည်းဒီအစုပ်ပလုတ်တွေကိုကာမီကာစီလို့ပြောတာသူတို့ဟိုဘတ်ချတာတွေကအကုန်လုံးသိနေတယ်ဗျပြဿနာနော်အဲ့ဒါတွေရှိနေတာအဲ့တော့ဒီ drone မှာနော်ဒီ drone ကိစ္စမှာကိုယ့်အကူအများကြီးလောက်ရတာဒီကလေးတွေကနော်ကိုယ့်ရဲ့ငွေကြေးကိုအကုန်ခံပြီးမှကိုယ့်အကူနော်ကိုယ့်ပစ္စည်းတဲ့ကိုလောက်ရတာဒါတွေကိုသူတို့လောက်တော့ဒါတွေလောက်တာကိုသူတို့ကကြားနေဝင်ပြီးတော့မှဖြာခင်းသွားတာနော်ဒီ NUG အနေနဲ့ကဖြာခင်းသွားတဲ့အကြောင်းတက်ဒီဟာကိုမှဒီပြည်သူကလောက်တာမျိုးနော်ဒါဖြာခင်းတာဒါဖြာခင်းသွားတဲ့အကြောင်းဒါမှဒီဟာမှဝင်ပြီးတော့ဝင်ပြီးဖြာသူတို့ပတ်စံခိုးထားတာတွေကိုဒီ drone နဲ့လုတ်ပါတယ်ဆိုပြီးတက်သူကဝင်ပြီးဟိုလုတ်တာဗျာနော်အဲ့ဒါတွေသူတို့ဝင်ပြီးတော့မှဒါကိုသူကဝင်ပြီးနော်ဝင်ပြီးဟိုရှင်းပြောရတာသူတို့ဗတ်သားတဲ့ဟာပဲဗျာသူတို့ဗတ်သားတဲ့ဟာတွေကိုဝင်ပြီးတော့ဟိုသူတို့ပြည်သူတွေလုတ်ပေးပါတယ်ဆိုပြီးသူတို့လုတ်တာဗျာနော်အဲ့ဒါမျိုးတွေဒါဖြစ်နေတာအဲ့တော့ဒီ drone နဲ့ကိစ္စကအခုမှလည်းကျွန်တော်တို့နော်လုတ်ခဲ့တာတော့မဟုတ်ဘူးဒီတော်လိုင်းစဖြစ်ကလေးကလည်းကျွန်တော်တို့ကနော်ဒီတိုက်ပွဲဝင်ဖို့အတွက်ပေါ့လေတတ်နိုင်တော့ကျွန်တော်တို့ကနီးပညာနဲ့ online ကျွန်တော်တင်ခဲ့တယ်ဒါပေမဲ့တခုရှိတာကျွန်တော်ကဘာမှကိုကဒီအဖွဲ့တွေပိုင်းမှာကျွန်တော်ဝင်လာတော့မဟုတ်ဘူးနော်မဟုတ်အဲ့လိုမဟုတ်တာတွေဒါကြောင့်မလို့ကျွန်တော်ကနော်ဒီတချို့ဟာတွေကျွန်တော်တင်ပြမှာပါလဲဆိုရင်ဒီ drone နီးပညာနဲ့ပတ်သက်လို့ကဒီအဖွဲ့ကဘယ်နီးပညာဘယ်လိုသုံးတယ်ဆိုတာကျွန်တော်မသိဘူးလေဒါပေမဲ့နော်ဘာကြောင့်လဲဒီအဖွဲ့တွေကိုကကျွန်တော်ကဝင်ပြီးဖြာခင်းဖို့လည်းမလိုဘူးလေဒါပေမဲ့ကျွန်တော်ဘာလုပ်ခဲ့လဲဆိုတော့ဒီ website ရှိတယ် justice.myanmarpeople.org ဆိုတဲ့ website အဲ့ဒီ website မှာအောက်ကိုဆက်ရှင်းသွားတယ်ဆိုရင်ပြည်သူဒေါ်လာရေးတက်တွေเนาะအဲ့ဒါရင်းနဲ့ပတ်သက်တဲ့အချက်လက်တွေကျွန်တော်ကဆက်သွယ်ဖို့လေဒါရိုက်ဆက်သွယ်ဖို့ပေါ်ပြလာတယ်အဲ့မှာ weapon ဆိုတဲ့ဟာကိုကြည့်လိုက်တယ်ဆိုရင်ဒါက weapon ပေါ့လေလက်နက်နဲ့
နီးပညာပေါ့နော်လက်နဲ့နီးပညာမှာဒီတော်လိုင်းစဖြစ်ကလေးကဒီ online နဲ့လုပ်တဲ့နော်လက်နဲ့လုပ်တဲ့နီးတွေဒါကျွန်တော်တင်ခဲ့တယ်နော်ဒါတွေအကုန်လုံးကျွန်တော်တင်ပေးခဲ့တယ်ဒါရှင်းပြောတော့ PDF တွေကိုလက်နဲ့ကိုလုပ်လို့ရအောင်ဒီလိုရည်ရွယ်ချက်နဲ့နော်ဒီတက်နိုင်လောက်နီးပညာနဲ့ကျွန်တော်ကိုပေးခဲ့တာအဲ့ဒီမှာ drone technology နဲ့ပတ်သက်တဲ့ဟာလည်းတင်ထားတာရှိတယ် drone ကတော့တင်ထားတာကြာပြီနော်2020လောက်တည်းကကျွန်တော်တင်ထားတာဒီမှာ survey drone technology ရှိတယ် survey to miss air missile launcher technology laser walkie talkie electronic warfare ဒါနဲ့ပတ်သက်တဲ့နော်နီးပညာတွေတင်ခဲ့တာ drone ကဒီမှာကြည့်လိုက်ရင်ဒါ drone technology နဲ့ပတ်သက်တဲ့ဗီဒီယိုတွေတင်တယ်နောက်သူနဲ့ပတ်သက်စာအုပ်တွေနောက် drone လုံးကြီးစာအုပ်တွေနောက်ပြီးတော့ဘယ် model တွေကိုဘာမှဝင်ရမလဲ model နဲ့ပတ်သက်တဲ့ buying guide တွေ drone နဲ့ပတ်သက်တဲ့ making tool နော်ဒါ drone နဲ့ပတ်သက်တဲ့နီးပညာစာအုပ်တွေပေါ့လေသူ့ရဲ့ဗီဒီယိုတွေဒါကျွန်တော်တင်ခဲ့တယ်တင်တော့ရှင်းပြောရင်တော့ဘာဒီမှာရှိတဲ့ဒီ GZ လူငယ်တွေသူတို့စိတ်ဝင်စားတဲ့လူတွေလည်းဒါကိုယ့်အကိုလုပ်လို့ရအောင်ပေါ့လေဒါနီးပညာတွေရောစာအုပ်တွေရောအများကြီးကျွန်တော်တင်ခဲ့တယ်နော်တင်ခဲ့ပြီးတဲ့ဟာတွေဒါကျွန်တော်ကတော့academic နော်လေacademic နော်ဆိုတော့ academic ပြီးပြီပေါ့နော်ဒီလိုလုံနီး technology ကိုကျွန်တော်ကတင်ပြတာ technology တင်ပြတယ်တင်ပြတဲ့ခါမှာကိုယ့်အကိုတင်တော်လို့သုံးဖို့ဟာမျိုးဒါတွေကကျွန်တော်ဘယ်တော့စတင်ခဲ့လဲဆိုရင်ဒါ2020လောက်တည်းကကျွန်တော်စတင်ခဲ့တာနော်အဲ့ဒီမှာတင်ခဲ့တာ drone technology အဲ့တော့အာမသိသေးဘူး drone နီးပညာကိုစိတ်ဝင်စားလို့တင်တာတက်တူလည်းရှိတယ်ဒါပေမဲ့အာနာသိပြီးတော့ဒါကိုလည်းကျွန်တော်စတင်တာဘယ်မှာတင်ခဲ့လဲဆိုတော့ခုနပြောတဲ့ website ဖြစ်တယ်နော် justice for Myanmar people.org ဆိုတဲ့ website ရှိတယ်အဲ့ဒီမှာနော်ဒီ Federal တပ်မတော်စစ် engineer တွေအဲ့တုန်းကတော့ကျွန်တော်တို့က Federal Army ထူထောင်မယ်ပါမယ်ပေါ့ဒါကြောင့်မို့ကျွန်တော်တို့ကဒါအဲ့တုန်းကတက်ကြွနေတယ်ကြွတက်တဲ့ခြာပေါ့လေဟလားအဲ့ကြောင့်မို့ဒီဒါနဲ့ပတ်သက်တဲ့ဟာ site နော်ဒါနဲ့ပတ်သက်တဲ့လုံနီးပညာတွေတင်တယ်အဲ့ဒီမှာ drone လုံနီးလဲကျွန်တော်တို့တင်ခဲ့တယ်ဒါတွေကကျွန်တော်တော်လိုင်းစပေးမှာကျွန်တော်ကအစိုးရတာဝန်နဲ့ယူနေရမဟုတ်ဘူးဘာမှလည်းယူတာမဟုတ်ဘူးဘာအခွင့်မှလည်းမခောက်ဘူးเนาะကိုကပညာနဲ့ကိုရှာလို့ရတဲ့အချက်လက်တွေကိုမှဒီတော်လိုင်းသားတွေတင့်လို့သိဖို့ရအောင်ကျွန်တော်တင်ခဲ့တာ diploma drone technology ဆိုတာအဲ့ဒါကျွန်တော်တို့လုပ်ခဲ့တဲ့ဟာတွေเนาะအဲ့တော့အဲ့လိုလုပ်ခဲ့တဲ့ဟာတွေကဒါတွေကတော့ကျွန်တော်တို့နေရာယူဖို့လည်းအကြောင်းမရှိဘူးကိုယ်အထင်ကြီးဖို့လည်းမလိုဘူးဒါကြောင့်မလို့ဒီကိစ္စမှာလည်းဘယ်သူဘာညာလဲကိုယ်ဆရာကြီးလည်းလုပ်ဖို့လည်းမလိုဘူးကိုကဘာတတ်နိုင်လဲတတ်နိုင်တဲ့ဘက်က contribute လုပ်တာအဲ့တော့အခုဘလို့ဖြစ်နေလဲဆိုတော့ဒီကိစ္စတွေမှာတကယ်လောက်ရတဲ့လူတွေကတော့ဘာမှမရှိဘဲနဲ့မဟုတ်ကဝင်ပြီးကြားဖြာခင်းတာတွေကပြဿနာတဲ့နေတာအဲ့ဖြာခင်းတဲ့ပြဿနာအဓိကဖြစ်နေတာနော်ဒီ NUG အနေနဲ့က mission အမျိုးမျိုးသူတို့ကနေပြီးတော့ခွက်တွေခောက်တယ်အခုလဲခုနပြောလို့ဒီ drone လုပ်တဲ့အဖွဲ့တွေကသူတို့လုပ်ရတာနော်သူတို့လုပ်ရတယ်သူတို့ပတ်စံနဲ့ဝဲရတယ်နော်သူတို့ပတ်စံနဲ့သူရင်းနှီးရတယ်သူတို့ drone တွေတိဆောက်ရတယ်ဒီစကားဘက်ကောင်ပြောဒီအစုပ်ပလုတ်တွေကိုကာဘီကာစီ drone တွေရီတာပေါ့ဗျာတကယ်စစ်သားကာဘီကာစီတို့ဘာရှိလဲဆိုတာကခုနကျွန်တော်ရှင်းပြပြီးပြီလေတကယ်လုတ်တဲ့ဒီယူကရိန်းတို့ဘာမှလုတ်တဲ့ဟာမျိုးတွေအခုကလည်းကွာနေပြီပဲဒါကိုကျွန်တော်တို့ကနေပြီးကိုသွားပြီးချိုးပဲ့ပြီးလှောင်နေတာမဟုတ်ဘူးနော်ဒီကလေးတွေလုတ်တာကိုကျွန်တော်ကဘာမှလှောင်စရာအကြောင်းမရှိဘူးတို့လုတ်တာကြောင့်ချီးကျူးတယ်ဘာကြောင့်လဲဒါတော့တော့ခက်ခဲရှိတဲ့အချိန်မှာဒီလို drone လုပ်ပြီးတော့သွားချတယ်ဒါနဲတဲ့ဟိုဆွမ်းမှာမဟုတ်တာနော်ဒါတွေကျွန်တော်ချီးကျူးတယ်ဘာကြောင့်လဲကျွန်တော်တို့ကတူရကီတို့ဘာတို့ယူကရိန်းတို့တော့သွားပြီးရှင်လို့တော့မရဘူးလေဟိုကတကယ်နိုင်ငံကြီးတွေသူတို့ကတကယ်နီးပညာတွေအများကြီးရှိတယ်ကျွန်တော်တို့ကရှိတဲ့ပညာလေးတွေလည်းလောက်ရတဲ့ဟာတွေအဲ့တော့ဖြစ်နေတာကဘာလဲဆိုတော့ဒီလူငယ်တွေကတော်လိုင်းစိတ်ဓာတ်နဲ့လောက်ကြတယ်နော်လောက်တဲ့အခါမှာကြားနေဝင်ဖြာခင်းတယ်ဖြာခင်းတာလည်းဘာခင်းတယ်လို့ဟုတ်တဲ့နည်းနဲ့ဖြာခင်းတာအကုန်လုတ်ပြီးတော့မှကားတဲ့ဒါငါ့ကိုလုတ်ပါတယ်ဂိုင်းမင်းတွေဆိုတော့တဖက်လုတ်ပါတယ်သူတို့ဝင်ဖြာခင်းတာခုနပြောမှကြည့်လေလားနှစ်ဖွဲ့အဲ့ခုနပြောတဲ့နော်ဒီအဖွဲ့ကိုပဲဒီကောင်ဒီရီမွန်တို့ဖြာခင်းတဲ့ပုံစံနော်ဒီမှာသူတို့လောက်ရတာနော်ဒီကလေးတွေသူလောက်တာသူတို့ငွေနဲ့သူနော်ရင်းနှီးပြီးတာလောက်တဲ့ဟာဒါအောင်မှသူတို့ကဝင်ဖြာခင်းတာဒီဖက်ဒရယ်တပ်မတော်ရဲ့ကားတဲ့ဟိုဒီ NUG ရဲ့တပ်မတော်နဲ့နော်ဒီနော်သူတို့လောက်ရတာသူကလောက်ရတာကိုဒီ NUG ကဝင်ပြီးဖြာခင်းတယ်ဗျနော်တကယ်ပဲဒီမှာဆိုသူတို့ဒီ drone ကိုစောက်ရတာကိုစောက်ရတဲ့ဟာကိုပဲဒီကောင်တွေကဝင်ပြီးဖြာခင်းတာဘလို့ဖြာခင်းလဲဆိုတော့ဒီ NUG ကပဲသူတို့ကဥဆောင်ပြီးတော့လုပ်တဲ့ပုံစံမျိုးနော်ဒါတွေသူတို့လုပ်တယ်သူတို့ကကြီးကြဲကားတဲ့ Google Map ကနေရှာလို့ရတဲ့ဟာတွေက NUG စိတ်တက်ပြီးတော့လုပ်တယ်နော်သူတို့ကဘာပြောတာလဲဆိုတော့
ဒါတွေလောက်တာကိုပဲသူတို့ကဥဆောင်ပြီးလုပ်တယ်ပေါ့လေတိလားနော်ပြည်သူ့ကာကွယ်ရေးတပ်မတော် PDF အထူးတပ်ဖွဲ့များနှင့်နဲ့ရှာထူဘောနီးပညာတပ်ဖွဲ့ကလောက်တပ်ခွဲတဲ့ဒီရှာထူဘောကသူတို့လောက်တာလေအဲ့ဒါကိုပဲသူကနေပြီးတော့ကလည်းဝင်ပြီးကိုဖြာခင်းနေတာနောက်ထပ်လည်းသူကဒီနီးပညာပိုင်းနဲ့ဝိုင်းပြီးပူပေါက်လုပ်မယ်ပါမယ်ဒါတွေလျှောက်ပြီးလာတယ်ဗျနော်အဲ့ဒါမျိုးတွေဒီလိုဖြာဝင်ခင်းတာဒီဟာတွေကဖြာခင်းတဲ့အခါမှာဟိုကောင်မကလည်းဝင်ပြီးတော့ဝင်ပြီးကိုသူတူထားတာဗတ်ထားတာကိုသူကဝင်ပြီးအကြောင်းပြတာဒါတဲ့နော် drone က NUG ရပဲလုပ်တယ်အဲ့ project Dragonfly နဲ့ပဲပတ်သက်တယ်လို့ရှင်းပဲ Kamikaze Drone နဲ့ဒီကောင်မကနီးပညာမှမတတ်တာဟို Kamikaze Drone ကဘာလဲဆိုတာကကြည့်လိုက်သိနေတာလို့သာမဟုတ်ကတွေရှောက်ပြီးလိမ့်နေတာလေဗျ2.2 million က 1.4 တဲ့လေကြောင်းကကာကွယ်တဲ့8သိန်းကိုတန်ပြလေကြောင်းတိုက်ခိုက်ရေးအဲ့ပတ်စံတော့ပလုံပြီးဗျနော်အခုတော့မှဒီအဖွဲကိုမှသူတို့အိတ်ထဲထည့်ပါပေါ့လေဒါထုံးစံအိတ်ထဲထည့်တာပဲလေနာမည်ကြီးလာရင်တော့ဝယ်မယ်အိတ်ထဲထည့်မယ်နော်ဗဇပိတ်ထိုင်းရမယ်ဒါပဲသူတို့လို့ခိုင်းပါအဲ့တော့အဲ့အဖွဲလည်းသူကဝယ်ပြီးပြီပေါ့အဖွဲကတော့လို့တော့ကိုယ့်အကူလို့တာလေအဲ့ဒါရမရတော့မသိသေးဘူးနောက်ကျွန်တော် message ရောက်တော့မှသိပါရလားမရလားတော့အဲ့မှာရှိရမြဟာတွေက2.2 million တွေကိုတော့ပလုံသွားပြီဘာမှတိုက်တာလည်းမဟုတ်ဘူးတကယ်ဒါမျိုးခင်ဗျားရတယ်နော်ယူကရိန်းနဲ့နော်ရုရှားနဲ့စစ်ပွဲတုန်းကဆိုရင်တူရကီကယူကရိန်းပြည်သူတွေကိုလေးစားပြီးတော့နော်ဒီသူတို့ရဲ့ drone တွေကိုတဝက်ဈေးနဲ့ရောင်းနေကြ။ဘာပြည်မှာတော့အဲ့လိုမရှိဘူးလေတကယ် military grade drone ကဒါကာမီကာဇေတို့ဒီလို drone တွေကိုမရဘူးမရဘဲနဲ့နော်ကိုယ့်အကူလုတ်တဲ့ drone ကိုပါသူတို့ကဝင်ပြီးတော့ဖြာဝင်ခင်းတာသူတို့ခိုးပြီးတော့ပြဝင်ခင်းတယ်နော်ဖြာဝင်ခင်းတဲ့ပြင်သူတို့ပဲလုတ်တယ်လို့ကတဲ့အဲ့ဒီကဟိုကောင်မခိုးထားတဲ့သခိုးမလည်းဝင်ပြီးတော့သူတို့လုတ်ပါတယ်ဆိုပြီးလားလုတ်တာလေဒါပေမဲ့နီးပညာကြီးလိုက်တဲ့ခါမှာတခုမှဟိုမဟုတ်ဘူးနှစ်ခါရှိပြီဟိုတစ်ခါလည်းသင်းမောကသူတို့လုတ်ပါတယ်တကယ်ကျွန်တော်ကနီးပညာနဲ့ထောက်ပဲကျွန်တော်ဝင်သင်းမောလိုက်ခဲ့တော့ပြီးတော့အဲ့မှာကလည်းသူတို့ကမကြည့်ဘူးမကြည့်တော့သူတို့ဘာလုပ်တယ်သူတို့လုတ်တဲ့နီးပညာဆိုတာကတော်လာရေးအတွက်နီးပညာလုတ်ပေးနေတာမဟုတ်ဘူးတော်လာရေးအတွက်ဘာနီးပညာမလုပ်ဘူးကျွန်တော်တို့ကဘာမှမလုပ်ပဲနဲ့ခုနပြောလို့ drone technology ပါရောတင်ခဲ့ပြီးနော်အခုလုတ်တဲ့အဖွဲ့တွေကတော့ဘာလုတ်တယ်တော့ကျွန်တော်လည်းမသိဘူးပေါ့လေကျွန်တော်ကလည်းဒီဘယ်အဖွဲ့တွေရဲ့ဟိုဇွန်းမှလည်းကျွန်တော်တက်တာမဟုတ်ဘူးနော်ကျွန်တော်ရတဲ့အချက်လက်ကိုကျွန်တော်တင်းတာနော်ရတဲ့ hacker အဖွဲ့ကပို့လေကျွန်တော်ကကြည့်ပြီးတော့ပြောနေတာကျွန်တော်ပြောတယ်ထို့အတူပဲကျွန်တော်တင်နေတာတင်တယ်သိတဲ့လူကဝင် download ဆွဲတာပဲဘယ်သူတွေကကျွန်တော်လုတ်တာမသိဘူးနော်ဘာမှလည်းကျွန်တော်ခုံစားရအကြောင်းတော့မရှိဘူးဒီသူတို့သုံးတဲ့နီးပညာကျွန်တော်တင်တဲ့ထဲရတဲ့ reference လို့ဟုတ်ရင်လည်းဟုတ်ချင်မှလည်းဟုတ်မယ်လေသူကဆိုရာနီးနဲ့ရတယ်ဖြစ်ပဲဒါပဲကျွန်တော်ကဘာမှပြောနေကြမလို့ဒါပေမဲ့လို့ဘာကြောင့်လဲဆိုတော့ကျွန်တော်ကဒီတော်လာရေးမှာကကိုဘာတတ်နိုင်လဲနီးပညာတတ်နိုင်နီးပညာနဲ့နော် support လုပ်မယ်ဒါပဲနော်ဒါကိုလုပ်နိုင်တာကိုလုပ်တယ်ကိုလုပ်တိုင်ကိုမလုပ်ဘဲနဲ့နေထိုင်အချောင်ဝင်ပြီးတော့ဖြာခင်းပြီးလုပ်နေတဲ့ဟာတွေတော့ NUG အုပ်စုတွေသူတို့ကဘာမှလည်းတော်လာရေးအတွက်လုပ်တာလည်းမဟုတ်ဘူးသူများလုပ်တဲ့ mission တွေကိုသူတို့ခိုးတယ်သူများလုပ်တာကြောင့်သူတို့ကဂုံဖာတယ်အဲ့ဒီမှာပြည်လူစီယာတွေ2.2 billion ကောက်ထားတဲ့ဟာတွေကိုပဲဒါအတွက်သွားပါတယ်ဆိုပြီးလုပ်တယ်ဗျစစရေးမှာမြမကုံကြီးအဖွဲ့ကနေပြီးတော့เนาะဒီ CDN တွေကိုကူညီဖို့အတွက်ဒေါ်လာ9 million ပေးခဲ့တယ်အစိုးရသေးရထူထောင်ဖို့ဒါကိုအလဟဒလုပ်ပလိုက်တယ်ဒီတင်ထွန်းနိုင်တို့ဒီထင်းလင်းအောင်တို့ဒီကောင်တွေဗတ်ချပလိုက်တယ်ရိုးရန်အောင်သိန်းတို့အကုန်လုံးခွေးသခိုးတွေကြီးပဲဖြူသိန်းတို့เนาะဖြူသိန်းတို့အကုန်လုံးဗတ်ထားတာအောင်ကြီးညွန့်ဒီကောင်ကြီးနဲ့ထိတ်ကပဲအကုန်လုံးပြည်သူပတ်စံတွေကိုခိုးပလိုက်တာခိုးပလိုက်တော့ဒီ CDM မာတွေကဘဝတွေပြက်ကြလာပြည်သူကုန်ရပေးတဲ့ပတ်စံဒေါ်လာ9 million ခိုးပလိုက်တယ်အတော်မတန်အောင်ပြည့်နေတာဘာနီးပညာမှသူတို့မလုပ်ဘူးသူတို့လုပ်တဲ့နီးပညာဆိုတာဘယ်လိုခိုးရမလဲဘယ်လို hack ရမလဲဘယ်လိုကလော်ဖဲရမလဲဘယ်လိုနာမည်တူတဲ့အကောင့်တွေချရမလဲဒါတွေပဲသူတို့လုပ်တယ်လေဟုတ်လားနာမည်တူအကောင့်တူလုပ်တယ်သူများအကောင့်ကိုဟက်တယ်လက်ပြီးသူတို့လုပ်တယ်လုပ်ပြီးမှဟန်ရင်းနဲ့ဆက်ပါတယ်ဆိုပြီးတော့ကတဲ့တင်တယ်ဒီဟိန်းတော်ညို့တို့အုပ်စုဒီ hacker အုပ်စုတွေသူများအကောင့်ကိုဝင်ဟက်တယ်ဟက်ပြီးတော့မှဟန်ရင်းဦးနဲ့ကတဲ့ဟို discuss လုပ်ပါတယ်ဆိုပြီးတော့တင်ပြီးဆွဲချတာမျိုးဒါသူတို့လုပ်တဲ့ဟာမျိုးသူတို့ကအများအားဆွဲချတာကြီးကလော်ထုတ်တာကြီးလုပ်တာသူတို့တတ်တဲ့နီးပညာဆိုစောင့်ကြည့်မကောင်းတဲ့နီးပညာတတ်တယ်လားနော်အင်တာနက် ID ဘယ်လိုဟက်ရမလဲ group ဘယ်လိုလုပ်ရမလဲ AI တွေဘယ်လိုရမလဲ follower ဘယ်လောက်ဖြစ်အောင်လုပ်မလဲအောင်ကြည်ညွန့်ဆိုရင်ကဘယ်လိုရှိမလဲ तू ကပြောတဲ့ဟာမှာသူ့အရှိမကွန်ပျူတာ6လုံးအောင်ထားပြီးတော့မှဟုတ်ပါတယ်အပမှန်ပါတယ်အပကလည်းအဲ့လိုလုပ်တဲ့ဟာတွေကရှေ့မှာလုပ်တာ
ရမို့ကွန်ပျူတာတွေအများကြီးချတယ်ဟောက်ကြီးကိုပြောပြီးဆိုရင်လိုက်လုတ်တဲ့ဟာတွေအဲ့ဒါတွေကရှိတယ်နော်အဲ့လိုဟာတွေလုတ်တာတကယ်ကြည့်လိုက်တော့အများကြီးပြည်သူကောင်းဆောင်ကြီးလူတွေကထောက်ခံတဲ့ပုံစံမျိုးတကယ်မှသူတို့စီဝါကကြီးလုတ်တယ်ဒါတွေကသူတို့စောင့်ကျင်သူတိုက်ကလော်လော်ကြီးနောက် NUG ပေးဆိုတာလုတ်တယ်နော် NUG ပေးရတကယ်မှာကအဲ့ NUG.org ဆိုတဲ့ website က2014တည်းရှိထားတာအေးနေဝင်လို့လုတ်ထားတာအဲ့ဒါလုတ်ထားတဲ့ဟာတွေကိုသူတို့ကနေဆက်ပြီးတော့ပါဆယ်လို့တို့မှကလည်းအသုံးချပြီးကတဲ့ဒီပြည်သူဒေါ်လာကြီးပြည်သူဆိုရလို့လုတ်တာမျိုးတွေရှိချင်းများ NUG ပေးရတယ်အကုန်လုံးသူတို့နဲ့ဆက်နေတာနောက်တစ်ခါဒီ Zero Project ဆို WLF We Love Myanmar Family WLF.org ဒါကိုလည်းကျွန်တော်တို့အဖွဲ့တော့ကျွန်တော်ကတော့ ID သမားမဟုတ်ဘူးဒါပေမဲ့ကြီးတဲ့ဟက်ကတွေကကြီးလိုက်တဲ့ခါမှာနော်ရလိုက်တဲ့ဒီဟာတွေအကုန်လုံးကိုသူကအကုန်လုံးဘာနဲ့ဆက်ဆံတော့ smile ကိုနဲ့ဆက်ဆံနေတာ smile ရတယ်ဒီမအဘကိုမအလောက်ကိုလက်နဲ့ရောင်းထားတဲ့ဟာတွေဒါမျိုးတွေဆက်ဆံနေတော့ရှိတဲ့မြအကုန်လုံးကထပ်ပြီးခွက်ကခောက်တာအတော်မတန်အောင်ခွက်ကခောက်အတော်မတန်ခွက်ခောက်တဲ့အပြင်အခုလိုဟာမျိုးတွေဖြစ်လာပြီအမေရိကန်အစိုးရက EAO တွေကိုထောက်ကူတော့မယ်ပတ်စံပေးတော့မယ်နော်ပေးတော့မယ်ဆိုတော့မှသူတို့ကငါတို့လည်းပါဝါရှိပါတယ်ပေါ့တကယ်သူများလုပ်ထားတဲ့ mission ကိုသူကဝင်ပြီးတော့ကလည်းယူပြီးတော့ကလည်းသူတို့ကပဲလုပ်တယ်လို့ကြီးဗျာနော်ရတိထားဖို့ကရှင်းပဲနော်အဲ့လိုအမေရိကန်တော့သွားပြီးတော့ကလိမ်မယ်မကြံနဲ့နော်ရမှာမဟုတ်ဘူးသူကဥပဒေထွက်သွားပြီလေအဲ့ဖြစ်သွားပြီအဲ့မှာဘာပါလဲနော် PDF တွေကိုကာကွယ်မယ်ဆိုတာပါတယ်ခုနေ့ကကျွန်တော်ပြောခဲ့ပြီး PDF ဆိုတာလည်းခုနကပြောလို့ PDF ဘိတ်ကြီးတက်ပြီးတော့ကဒစိတ်ကြီးတက်တာမျိုးမဟုတ်ဘူးတကယ်တည်းပြည်သူကိုကာကွယ်တဲ့ PDF ပြည်ပဲdefendဖို့ပြည်သူကိုကာကွယ်တာတကယ်ကိုမြေပြင်မှာပြည်သူကိုကာကွယ်တဲ့အဖွဲ့အစည်းတွေနောက်တိုင်းသားနဲ့ပတ်သက်တဲ့လက်နက်ကိုင်အဖွဲ့တွေဒါတွေကိုထောက်ပံ့မယ် NUG ပါဖို့မပါဘူးမပါတဲ့အတွက်သူတို့ကဆိုရင်ဒူဝါလက်ရှိလာက KIA နဲ့ပဲပေါင်းတော့မလို့က KIA ကတော့ခင်ဗျာဘို့ရုပ်ကွာမဟုတ်တတိထားဖို့ကောင်းတယ်ဗျာနော်ဒီ NUG ကဖွင့်တဲ့အတူတူပဲဖွင့်ကမှခင်ဗျာမွဲဝင်မှာခင်ဗျားတို့ကဒစစီကွဲမှာနော်အဲ့ဒါဗျာ NUG လာပြီးတော့ခင်ဗျာဖွင့်ဝင်လာတဲ့တော့မှခင်ဗျာစိုးအောင်မယ်အဲ့ဒါတတိထားနော်ဒီ NUG ကပေါင်းဝင်တော့ခင်ဗျာဖွင့်ဝင်လာတဲ့တော့စိုးမယ်ဖွင့်ကမှမွဲဝင်မှာနော်ခင်ဗျားတို့ကအစိတ်ကွဲသွားမှာခင်ဗျားတို့ NUG နဲ့ပေါင်းခင်ဗျားတို့လိုချင်တဲ့ဘောပေါင်းသမဏနိုင်ငံလည်းဖြစ်မှာတော့မဟုတ်ဘူးနော်ရက်ကိတလမ်းစဉ်နဲ့အောင်မှာမဟုတ်ဘူး NUG လာခင်ဗျားသွားပေါ့နော်ခင်ဗျားဖွင့်ဝင်လာတဲ့ဆွဲမယ်ကိုလမ်းစဉ်တိုင်းကိုကတီးရလို့ပို့လို့တယ်နော်ဒါကြောင့်ဒီလိုဖြစ်နေတဲ့အချိန်မှာ NUG ကငါတို့ကပဲကလည်းအာနာဟွာဖြစ်သလိုငါတို့ပဲဒေါ်လာကြီးခေါင်းဆောင်လို့ဒီမှာတွေ့လားဒီစကားစားရဲ့လေးတာစကားကိုတိုက်နိုင်တယ်ဆိုတော့တကယ်တိုးလို့လာလည်းမဟုတ်ဘူးဗျနော်စစကြီးကတလွဲဆိုတာကာမီကာစီကဒုံးဆိုတာဘာဒရုန်းဆိုတာဘာမှတော့မသိတဲ့ဟာမှကပဲကာမီကာစီကဒုံးဆိုပြောဒရုန်းဆိုပြီးပြောတယ်အဲ့တော့မှရေးတယ်အချက်ကွဲလာပဲလေဘာကြောင့်လဲဆိုတော့နီးပညာတက်တဲ့လူကကြည့်လိုက်ခုနကျွန်တော်ပြတဲ့အတိုင်းပဲလေလင်းုံနဲ့လက်တာပေါ့သူတို့ကပဲကဒီကာမီကာစီဒရုန်းဒီကာမီကာစီဒရုန်းကအမှန်တန်ကြက်တည်ရရှိတာဒီတာခိရလောက်တာဒီ NUG ဆိုတဲ့လက်တာတွေကလည်းတာမှမတန်တာဟုတ်နော်အဲ့ဒါတွေသူကနေဝင်ပြီးတော့ဖြာခင်းတာတွေလောက်တာဗျတကယ်မှာအခုဒီဒရုန်းတိုက်နဲ့တိုက်တဲ့ကိစ္စမှာတကယ်တမ်းကိုနော်နီးပညာနဲ့ကိုအားကိုပြီးလောက်ခဲ့တဲ့ဒီလူငယ်တွေဒီအဖွဲ့အစည်းတွေကိုကျွန်တော်တို့လေးစားတယ်ဒီတမကလည်းထပ်ပြီးတော့နော်တိုးတက်လာဖို့လိုတယ်ဒါပေမဲ့တခုရှိတာအဲ့ဒီအဖွဲ့အစည်းတွေနဲ့နော်ကျွန်တော်ပြောချင်တာကတော့ခင်ဗျားတို့ NUG တော့သွားပေါင်းအောင်လေနော်ခင်ဗျားတို့ပညာတုံးမယ်ဗျဒီကောင်တွေကခင်ဗျားတို့ကိုဆွဲသွင်းမယ်သွင်းပြီးကန်ချမှာပဲဆွဲသွင်းမယ်ကန်ချမယ်ဒါပဲလုပ်တာဒီတမကသူကဘာလုပ်တာမဟုတ်ဘူးဆွဲသွင်းမယ်သိမ်းသွင်းမယ်သူတို့သုံးချပြင်းကန်ချမယ်အမှန်လားမကောင်းတဲ့ဒီဗမာနိုင်ငံရေးသမားတွေအကျင့်တွေဒီအကျင့်တွေကိုတကယ်ဒေါ်လာရေးသမားတွေကြောက်နော်ကျင့်သုံးမှုတတိထားဖို့လိုတယ်အဲ့ဒါတွေကဘာလဲဆိုတော့ဒီကောင်တွေလုပ်တဲ့နည်းပညာသည်တကယ်ဒေါ်လာရေးကိုအောင်မြင်ဖို့အတွက်လုပ်နေတယ်မဟုတ်ဘူးပြည်သူအတွက်ရပ်တည်ဖို့လုပ်နေတာလည်းမဟုတ်ဘူးသူတို့ခွက်ခောက်ဖို့ပဲလုပ်နေတာသူတို့ခွက်ခောက်ဖို့အတွက်အကောင့်တူတွေလုပ်တယ် website တွေလုပ်တယ်တကယ်မှာအဲ့ဒါတွေကတော့ကြိုးကင်လာတာအေးနေဝင်ရကြိုးကင်လာတာရှင်းရှင်းပြောရင်ဒီ NUG ရဆိုရင်ဒီအေးနေဝင်အုပ်စုကနေပြီး NUG ဘန်းပြပြီးတော့မင်းအောင်လိုက်ကန်ထုတ်ဖို့လွယ်လုပ်နေတာဒီပြည်သူကတော့ဒီအတိုင်းပဲဘာမှမဟုတ်ဒီဘက်ကြားပါဇက်ကနေပြီးတော့အချင်းလေးပါဇက်ရောက်တာနဲ့အတူတူပဲဒါပဲဖြစ်မယ်ဘာမှပြည်သူတွေအတွက်ကြိုးရှိမှာမဟုတ်ဘူးရမလို့ဒီညမှာကျွန်တော်ပြောခဲ့တာကိုပြန်နှုတ်ချုံဒီကုန်းချုပ်ရမယ်ဆိုရင်ဒီ drone တိုက်ပွဲမှာတကယ်တိုက်ခဲ့တဲ့အဖွဲ့အစည်းတွေဒီ NUG လည်းအောင်မဟုတ်ဘူးသူတို့ကြောင့်မဟုတ်ဘူးကိုအားကိုပြီးတော့တိုက်ခဲ့တာတွေဖြစ်တယ်ဒါကို NUG ကဝင်ပြီးတော့ဖြာခင်းနေတယ်ရမလို့ဒီဖြာခင်းနေတဲ့အကြောင်းကိုလည်းကျွန်တော်အနေနဲ့နော်စရင်ပြောချင်းမှာအင်္ဂလိပ်လိုပြောတယ်နိုင်ငံတကာကလည်းနားလည်အောင်ကျွန်တော်အင်္ဂလိပ်လိုပြောတယ်ဘလို့ဗမာပြည်မှာဘလို့ဖြစ်ပျက်နေတယ်လဲတကယ်မြန်မာတော်လာရေးအဖွဲ့တွေဘလို့ခေါင်းပုံဖြန့်နေရတယ်လဲဘယ်သူတွေကတော့တော်လာရေးကိုဂျားနဲ့အချောင်ယူပြီးတော့မှအာဏာရအောင်လုပ်နေတယ်လဲ
နော်တကယ်တည်းစစ်မှန်တဲ့ Federal Democracy ကိုမဖြစ်အောင်ကိုလိုကလန်ဘာလုပ်နေတယ်ဆိုတာကိုဒီ NUG အုပ်စုရဲ့ဒီမတမာမှုတွေသူတို့ခွက်ခေါက်နေတဲ့ဟာတွေသူတို့ရဲ့ပေါင်းနေတဲ့ပါဆယ်လိုအုပ်စုကခိုးထားတဲ့ဟာတွေကိုသူတို့ကာဗာလုပ်နေတယ်ဒါတွေအကြောင်းကိုပြည်သူတွေသိအောင်ရဲ့ကမ္ဘာပြည်သူတွေသိအောင်ပါကျွန်တော်ဒီညတင်ပြရင်းနဲ့ညီကုန်းချုပ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျ